အားလုံးပဲမင်္ဂလာပါမတိရကြတဲ့ရှင်ခရက်ဒီကနေပြီးတော့ပြန်လဲကျေးဇူးလိုက်ပါတယ်ဒီနေ့ရောက်နေတာကကျွန်တော်ဒီကန္နာလမ်းမှာအစ်စ်ဖွင့်ထားတဲ့ယာမညပန်းချံပေါ့နော်ယာမညပန်းချံကိုရောက်နေပါဖြစ်ပါတယ်ဒီပန်းချံမှာဗာလဲဆိုလို့ရှိရင်ကျွန်တော်ဒီနေ့ကနေစပြီးတော့နောက်ထပ်9ရက်နေ့အထိကိုဈေးရောင်းနဲ့ဈေးမုတ်ဈေးတန်းတွေရှိရပေါ့နော်မုတ်ဈေးတန်းရှိရကျွန်တော်ဒီမှာစိတ်ရင်းလဲအတိအကျရထားပါပြီဗာမုတ်ဈေးတန်းတွေရှိတယ်ဆိုတာကိုကျွန်တော်တို့တူ like ခဲ့ပေးကြပါအောင ဒီရန်လေးကိုဆိုင်းရိုက်မယ်ဆိုတာနဲ့ကျွန်တော်ရဲ့မိုက်ခရိုဖုန်းလေးကအားကုန်သွားတာမို့လို့ voice over နဲ့ပဲကြည့်ပေးပါဦး။အရင်ဆုံးမုတ်စီတန်းကိုရောက်တာနဲ့အရင်ပူရဲ့နေရာလေးမို့လို့ကျွန်တော်ကြံ့ရည်ဝယ်တောက်လိုက်ပါတယ်။ကြံ့ရည်တစ်ခွက်က900ပါခင်ဗျ။ကျွန်တော်စားနေကြမင်းတူတာပရေးကြော်ဆိုင်နဲ့ရှိနေတာမို့လို့ကျွန်တော်ဒီတစ်ခါတော့သူ့မှာရှိရဲ့ပိုးစကြော်လေးတွေကိုကျွန်တော်စားခဲ့ပါတယ်။တကူကို4000ချက်ပါခင်ဗျ။တော့ကျွန်တော်ကတာကိုယာကီလေးဝယ်စားခဲ့ပါတယ်သူကတော့တပွဲကို1500ချက်ပါဒီမှာတော့ကျွန်တော်ကလုံးဝမထင်မှတ်တာပဲနဲ့ကျွန်တော်ရဲ့တကယ်ချင်းစုံတွဲနဲ့တွေ့ခဲ့ပါတယ်အမှန်တော့ကျွန်တော်ဖုန်းဆက်ပြီးတော့ခေါ်ထားတာပါသူတို့စုံတွဲကဒီဆူရှိကော်နာဆိုင်မှာပုံစံနဲ့တမင်လေးလာဝယ်ရပဲဖြစ်ပါတယ်ဆူရှိလေးတွေကတော့တစ်ခုကို300နဲ့ခုနှစ်ခုကို2000ပြီးတော့တူရောင်းပေးပါတယ်ပြီးတော့ကျွန်တော်တို့ကလေးတွေဆော့ရတဲ့နေရာမှာလည်းဆော့ခဲ့ပါသေးတယ်ပြီးတော့ညနေဆောင်မှာဆင်းရော်ရီကိုလည်းအစာကျွေးခဲ့ပါသေးတယ်ကျွေးရကြတယ်ပြန်ပြန်ကျွေးမယ်ဘူးလို့ရှိရင်ကျွန်တော်ကဟိုမှာထိုင်စားမလို့တော့ဆန်ဟာထိုင်စားဖို့ကကြိုးရတယ်ဒီနေ့တုံးနေတော့နေရာမရှိဘူးပေါ့เนาะဒါပေမဲ့ကျွန်တော်ဝယ်ခဲ့တယ်ဝယ်ခဲ့ပြီးတော့ကျွန်တော်ပြောသွားလို့ဆိုလို့ရှိရင်ဟိုဘက်ခြံကကာကူမှာကျွန်တော်အဲတောက်တော့မယ်ပေါ့เนาะတောက်တော့မယ်ဆိုတော့ကျွန်တော်ရဲ့ vlog ကြီးကတော့အဲဒီလောက်ပါပဲအားလုံးပဲရှုပ်ပေးတယ်ကျေးဇူးတင်ပါတယ်ဆိုတော့ရှင်နောက်ထပ် vlog တွေကြာလို့ရှိရင်တွေ့ပါအောင်တတ်တာ